လွန်ခဲ့တဲ့59ရက်နေ့ကဘေးမှကလေး3ယောက်ပျောက်ဆုံးခဲ့ရပြီးဘာဝီဖြစ်သွားမှဘဒုကမှလည်းမတိခဲ့ကြပါဘူး1966ခုနှစ်ဇန်နဝါရီလ26ရက်နေ့မှာပဲအက်ဒလိတ်မှာကလေး3ယောက်ဟာအနီးအနားကကမ်းခြေစီရှောက်သွားကြပြီးပြန်ပြီးမပေါ်လာကြတော့ပါဘူးကလေး3ယောက်ဖြစ်တဲ့အသက်9နှစ်ဖြစ်သူဂျင်းအသက်9နှစ်အရွယ်အာနာအသက်4နှစ်အရွယ်ဂရန်တို့ကိုဘေးမှကလေးဝေးဆိုပြီးအမြဲတမ်းရင်ညွှန်းနေကြတော့မှဖြစ်ပါရင်ဒီကနေ့အထိသူတို့ရဲ့ပျောက်ဆုံးမှုကဩစတြေးလျမှာလူပြောအများဆုံးဖြစ်နေဆဲပဲဖြစ်ပါရင်ဒီနေ့မှာဆိုရင်သူတို့ရဲ့တည်ကြည်ပြက်စီးမှုလို့ယူဆရတဲ့အဖြစ်အပျက်ဟာ58နှစ်ရှိနေခဲ့ပြီဖြစ်ပါရင်သူတို့ရဲ့မိဘဝေဖြစ်ကြတဲ့နမ်စီနဲ့ဂျင်ဘေးမန်တို့ဟာအကြီးအကျယ်စိတ်ထိခိုက်မှုဖြစ်အောင်တမကဒီကိစ္စကဩစတြေးလျကိုပါပြောင်းလဲသွားစေခဲ့ပါရင်မိဘဝေအတွက်ကတော့တကယ့်ကိုမှအိမ်မက်ဆိုးအဖြစ်တစ်ခုပဲဖြစ်ပါရင်ပြောရမယ်ဆိုရင်မိဘနှစ်ပါးစလုံးဟာသူတို့ရဲ့ကလေးဝေဘာဖြစ်သွားမှန်းကိုမသိဘဲကွယ်လွန်သွားခဲ့ပါပြီဂျင်တည်ဆုံးတဲ့အချိန်မှာဆိုတော့အသက်ကလည်း68နှစ်ရှိလို့နေပါပြီ1966ခုနှစ်ဇန်နဝါရီ26ရက်နေ့မှာဆိုတော့ဂလန်နန်ကန်ရှီဟာ9မိနစ်အတွက်ပဲဘတ်စကာလန်ပေါ်တာကိုတိကျတဲ့ဂျိန်းအာနာဂရန်တို့၃ယောက်ဟာအိမ်ကနေစောစောစီထွက်လာခဲ့ကြပါရင်သူတို့မိသားစုဟာအက်ဒလိန်ဆင်ရှိဖုံးရွက်ွက်ကစမတန်ပန်းချံအနားမှာနေထိုင်ကြတာပဲဖြစ်ပါရင်အဲ့ဒီအချိန်တော့ကဒီလိုမျိုးကလေးဝေလျှောက်သွားကြတာဟာထူးဆန်းတဲ့အရာတော့မဟုတ်ပါဘူးအရင်နေ့ကလည်းသူတို့၃ယောက်ဟာဂျိန်းကဥဆောင်ပြီးကမ်းခြေကိုတွားခဲ့ကြသေးပါရင်သူတို့၃ယောက်လုံးနေ့လယ်လောက်မှာပဲပြန်လာလိမ့်မယ်လို့ယူဆထားခဲ့တဲ့နမ်စီကတော့အစပိုင်းမှာစိတ်မပူခဲ့ပါဘူး။သူမအထင်ကလေးဝေဟာနန်းနိုင်လောက်မှာပဲဟိုဘက်ကကားနဲ့ပြန်လာလိမ့်မယ်လို့ယူဆထားခဲ့ပေမဲ့၃နိုင်ထိုးလို့ဂျင်အင်ကိုပြန်ရောက်တဲ့အထိကလေးဝေကပြန်မရောက်လာတည်ပါဘူး။ညနေပိုင်းမှာဆိုတော့သူတို့ကလေးကလေးပြောင်းနေတဲ့အကြောင်းရဲကိုတွားပြီးအကြောင်းကြားလိုက်ရပါရင်ပထမတော့ကလေးဝေဟာအိမ်ပြန်နောက်ကျတာဖြစ်မယ်လို့ထင်လိုက်မိပါရင်ဒါပေမဲ့တရက်တော့မကုံဆုံးခင်မှာပဲဒီကလေးတွန်းရောက်ပြောင်းတဲ့ကိစ္စနဲ့ပတ်သက်လို့ဩစတြေးလျတနိုင်ငံလုံးမှာပြန့်နှံ့သွားခဲ့ပြီးမေခွန်းထုတ်စရာတွေဖြစ်လာခဲ့ပါရင်တတိုင်းပြည်လုံးကမိမဝေကလေးသူတို့ရဲ့ကလေးဝေလုံခြုံရေးနဲ့ပတ်သက်ပြီးတော့စိုးရိမ်စိတ်တွေဝင်လာကြကတုံ့လောက်သွားခဲ့မိပါရင်အဲ့ဒီအချိန်1960တဝိုက်မှာသတင်းစာနဲ့ပတ်သက်ပြီးဆိုရင်တော့အရန်ကိုလည်းနှဲပါခဲ့ပါရင်ဒီကိစ္စကဩစတြေးလျတင်တမကနိုင်ငံတကာမှာပါအကြီးအကျယ်ကိုရိုက်ခတ်မှုဖြစ်သွားခဲ့ပါရင်ရဲဝေကလည်းမျက်မြင်တက်တေဝေစီကနေတရင်အချက်လက်တွေကိုစုဆောင်းပြီးတော့ကလေး၃ယောက်ရဲ့နောက်ဆုံးအရေးအယံအထိခြေရာခံပြီးလိုက်ရှာကြပါရင်ကန်းချီနာကခေါ်လီလဆတ်မှာကလေး၃ယောက်ကိုအသက်30အရွယ်အရဲမြင့်မြင့်သပင်ရွှေအောင်ရှိတဲ့လူနဲ့အတူဆော့ကစားနေတဲ့အကြောင်းမျက်မြင်တက်တေဝေအရာသိလာရပါရင်ကလေးဝေဟာကန်းချီကိုတွားပြီးတော့အနေအနာကဝမ်ဆေးဘေကရီမှာနေ့လယ်စာဝယ်စားလေးရှိတဲ့ခေါ်လီလဆတ်စီကိုနေ့လယ်ခင်းလောက်တွားခဲ့တယ်လို့ယူဆရပါရင်အကြီးဆုံးကလေးဖြစ်တဲ့ဂျိန်းဟာသူ့ရဲ့ငီကိုရဲ့အတွက်ပိုက်ဆံတစ်ပေါင်နဲ့အသားမုန့်နဲ့တခြားအစားအစာတွေကိုဝယ်ယူလိုက်ပါရင်ဒါပေမဲ့ဖြစ်ပုံကဂျိန်းအနေနဲ့သူ့ရဲ့မိခင်စီကနေပိုက်ဆံတစ်ပေါင်ကိုဘယ်တော့မှမရခဲ့ပါဘူးအဲ့ဒီမနေ့ကနန်စီဟာကလေးဝေရဲ့နေ့လယ်စာနဲ့ဘတ်စကားခအတွက်လုံလောက်အောင်၆ရှိလင်းပဲပေးခဲ့တာဖြစ်ပါရင်ရဲဝေကလည်းအဲ့ဒီတစ်ပေါင်နဲ့သူတို့ဝယ်ယူခဲ့တဲ့အသားငယ်ပေါင်မှုတွေကိုတင်းဆဲအသုံးပြုခဲ့ပါရင်ဘာကြောင့်လဲဆိုရင်ကလေးဝေဟာပုံမှန်အဖြစ်ဒီလိုမျိုးဝယ်ယူလို့မရှိတဲ့အတွက်စစောကလူဟာသူတို့နဲ့အတူရှိနေတဲ့အကြောင်းခံမှန်းလို့ရသွားခဲ့ပါရင်သူကလေးဝေပျောက်ဆုံးတဲ့ညကဂျင်ဟာရဲကားနဲ့အတူလိုက်ပါခဲ့ပြီးစမထွန်ပတ်နဲ့ခလနယ်ကလမ်းတိုင်းကိုရှာဖွေမွေးနောက်ကြပါရင်ရဲဝေဟာသူ့ကိုချထားခဲ့တဲ့အခါမှာတော့သူ့ရဲ့ကားစီကိုပြန်လာပြီးသူကဆက်လက်ရှာဖွေပါရင်နေရကြပြီးကလေးဝေပြန်မလာတဲ့အခါမှာတော့နန်စီကိုစိတ်ငြိမ်စေဖို့အတွက်ဆရာဝန်ကဈေးထိုးပေးရပါရင်ဂျင်နဲ့နန်စီတို့ဟာမျောလင့်ချက်မလျှော့ဘဲနဲ့ဆက်လက်ရှာဖွေကစုံစမ်းမှုတွေရှာဖွေမှုတွေကဘယ်တော့မှအဆုံးမတက်ခဲ့ပါဘူး။ဒါပေမဲ့ကလေး၃ယောက်ကိုပြန်ပြီးမတွေ့ရတော့ပါဘူး။သူတို့ရဲ့လွယ်အိတ်အဖို့အစားအဝေးကိုတော့မှချေရခံလို့မရခဲ့ပါဘူး။တနေ့ပြီးတနေ့ရှာဖွေမှုအမှာစုံစမ်းမှုအမှာလင်ညာမှုတွေနဲ့သာကုံဆုံးခဲ့ပါရင်နမ်စီဘိုးမန်နဲ့ဂျင်ဘိုးမန်တို့ဟာ1980လောက်မှာကွာရှင်းပြက်စဲခဲ့ကြပါရင်နောက်ဆုံးမှာတော့သူတို့ရဲ့ကလေး၃ယောက်ပျောက်ဆုံးမှုကရရှိခဲ့တဲ့စိတ်ဖိစီးမှုဟာသူတို့ရဲ့အိမ်ထောက်တဲ့ဘဝကိုပါအပြီးတိုင်ဖျက်ဆီးခဲ့တာဖြစ်ပါရင်ဒီကိစ္စမှာဆိုရင်တော့ Harry Phipp ကအဓိကတန်တရားရှိခံရသူဖြစ်ပြီးသူဟာကလန်နဲမှာမွေးဖွားကြီးပြင်းခဲ့တဲ့စီးပွားရေးလုပ်ငန်းရှင်စက်ရုံပန်းရှင်တစ်ယောက်လေးဖြစ်ပါရင်1980ကသူမကိုငင်းပန်းနှိပ်စက်ခဲ့တယ်လို့ပြောလာတဲ့မင်းမငယ်တစ်ယောက်လည်းရှိတယ်လို့သူသားကိုရိုင်းကသူ့ကိုရိုက်နဲ့နှိပ်စက်တယ်လို့လည်းပြောကြားလာပါရင်အဲ့ဒီနောက်2004မှာဆိုတော့ Fifth ကွယ်လွန်သွားခဲ့ပါရင်1966မှာပဲ Fifth ဟာကလေး၃ယောက်ကိုသူ့ရဲ့အိမ်ဝန်းအထက်မှာကျင်းတူခိုင်းခဲ့တယ်လို့ညီအကို၂ယောက်က2013မှာပြောကြားလာတဲ့အခါမှာတော့အဲ့ဒီနေရာကိုတူးဖော်ခဲ့ကြပါရင်ဒါပေမဲ့ဘာကိုမှမတွေ့ခဲ့ပါဘူး2018မှာပဲ Fifth ရဲ့မြေဖြစ်သူ Nip ကကလေး၃ယောက်မပြောက်ခင်အရင်နေ့ကသူ့ရဲ့အဖိုးနဲ့အတူအိမ်မှာမြင်ခဲ့တဲ့အကြောင်းသူဖခင်ပြောခဲ့ဖူးတဲ့အကြောင်းကိုဖွင့်ရလာပါရင်ဂျင်နဲ့နက်စီတို့ဟာသူတို့ရဲ့ဘဝတစ်လျှောက်လုံးသူတို့ရဲ့ရင်သွေးတွေဘယ်မှာရှိနေတယ်လဲဆိုတာကိုအပြေရှာရင်းကနေယူမတက်ပဲဖြစ်ခဲ့ပါရင်1968နောက်ပိုင်းမှာဆိုတော့နှစ်ယောက်စလုံးဟာစိတ်တန်ရဝေးအကြီးအကျယ်ရနေကြလို့မီဒီယာဝေးနဲ့တွေ့ဆုံစကားပြောတာမျိုးမလုပ်ကြတော့ပါဘူးအသက်68နှစ်အရွယ်နမ်စီဟာ2019မှာပဲအက်ဒလီမှာရှိတဲ့ဆောက်ရှောက်ရေးစင်တာမှာကွယ်လွန်သွားခဲ့ပါပြီဒီတော့သူမရဲ့ကလေးဝေးကိစ္စနဲ့ပတ်သက်လို့ဘာမှကိုမသိရှာပါဘူးသူတို့နှစ်ယောက်လို့ရဲ့ခံစားမှုကဆိုးရွားလွန်း
lawari, throw ye yin to it, toyam solo, dilomio appears soon at Joyana ne pata be, mibawi and nene, belomio yin sai, jolwa kia maleswako, kuchinsa, nale hokale, keke lawari, nina se jo, jati tie out, piao son as in a teta be, song san shabu ni kebari, edilomio, picket and we uya di gadega, a cushion tea, kaliviha, piao son is a pebari. Attention is a pide, bomb on Mitasuha, Bidoma, Lemma Shokitabau, Australia Tamaima, Ashija, Sonto, Abu Kuku, Kaini Kedas, Son Tauri Gale, Lemma Shokatibau, D. Berman Gale, Toyako, Australia, Lumioia, Tamayan, Jemu, Atema, Taura, Macha, Tin Domaswa, Tandia, Shisia, Malu Abau, Jishu, Vita Britamia, Along Jesu to Tinshi Vakna.